ဖေးသားရှိရီယိုမှာကျူစွာပါတယ်ကျွန်တော်channel လေးကနေပြီးတော့ဘုဟုတုတဖြစ်စေမဲ့အကြောင်းအရာလေးများကိုအစင်မပြတ်တင်ဆက်ပေးလျက်ရှိပါရဲ့ရှင်အစီအစဉ်လေးမစတင်ခင်ဖေးသားရှိရီယိုရဲ့ ဘာမှမရခဲ့ပါဘူးဘာမှမရခဲ့လို့တာကြပြားစရာဖြစ်နေတာလေတခုခုရလိုက်ဖို့ရင်တခြားလူဖြစ်သွားတော့မှာဘောခင်ဖုံးတက်ဝေးရဲ့အဲ့ဒါလိုနဲ့ပဲကိုပန်းဝင်ကိုရွက်လို့တက်ဗီတာမင်လေးမိုက်မိုက်မင်းမင်းထွက်ခွာသွားပါပြီဒါပဲနဲ့စင်အဲ့ဒီလမ်းမှာခင်းထားပါတယ်လေမြင့်ကလမ်းမခန့်တော့ရင်ကမ်းမှတင်မယ်ဘယ်ကမ်းမှလမ်းမခန့်တော့ရင်ရောတဲ့ တစ္ဆာပဲနေတာလူပေးခွဲတလဲသေးတွေဝင်းရင်းနေမှာဘွန်အောင်ကျော်လန်းကခိုးတွေတိတ်ညွဲ့ကြတာတည်တယ်မုန်းစရာရင်တော့ခင်ဖုံးတက်ဝေးဒီအကြောင်းထရန့်နဲ့မစ္စတာရှီယိုမစ်ကောပို့မယ်အချစ်ထက်ဒေါ်လာသေးတွေကျော်လာကြောင်းမနစ်ကတမာပင်ရိတ်ကိုပဲမဟုတ်လားအညာသားလေးရောင်းနဲ့ရခိုင်မုန့်ကြီးတဲ့ရှယ်ရတယ်နော်ခင်ဖုံးတက်ဝေး ကျွန်တော်လည်းကျွန်တော်ပါပဲတင်းမြင်မြင်တောင်းမြင်မြင်ခင်ဖုံးတက်ဝေကိုပဲတိုင်မြင်ခြင်းနေမိတယ်ကန္နာလန်းကိုပြန်လာပဲကောင်းပါပါလှိုင်စကားလေးစကားမှာကျွန်တော်လွမ်းကြောင်းကြားပါရဲ့လားခင်ဖုံးတက်ဝေဆန်ရင်းရဲ့အဆောင်နဲ့တစ္ဆာတီအဲ့ဒီခင်ဝန်တချင်းတွေဖွင့်တတ်တဲ့လက်ဖေးဆိုင်လေးကိုမရောက်ဖြစ်တော့တာကြာပြီခုနောက်ပိုင်း စီကရက်ဒီစိတ်အစ်တွေတောက်ဖြစ်တယ်ပြင်းခန်းစီအနည်းငယ်လေးရှောင်းပင်းရဲ့ I am Sam's ကိုပြန်ကြည့်နေတယ်တင်ဦးနေပြီးမောင်းဦးစေတချင်းကို new version လုပ်ကြည့်တယ်မျောလင်းချက်တန်နေရာမှာလေးဆိုတဲ့တချောင်းမှာဒီတချင်းတင်နေတယ်စင်ယိုရီတွေ့တော့တွေ့ပါရဲ့ကျွန်တော်မဖြူစင်ခြင်းတော့ဘူးခင်ဖုံးတက်ဝေးမီးရောင်လေးပေါ့အဝေးမှာတယောက်ယောက်ကိုလောင်နေတာဖြစ်မယ်လာတာလိုက်တာလို့တယောက်ထဲပြောနေရတဲ့ဒုက္ခ ကိုတော့မုန်းလာတယ်ကျွန်တော်လက်လို့လာတော့တန်ချောင်းခောက်တန်ဆက်တစ်ချက်ကြားရတယ်လေးနာရီကိုဘသူထိုးသွားပါလေကွယ်ပြန်အိတ်လို့မဖြစ်တော့ဘူးလေ MPD Maxi တွေဝင်လာတယ်ကျွန်တော်တို့နှစ်ယောက်လုံးမုန်းလာတွေကအခုထိဆက်ဖြစ်နေကြခက်တယ်တန်တရာနဲ့ကျွန်တော်နဲ့နှစ်ပေါက်တစ်ပေါက်ရိုက်ထားတာပြောအောင်မယ်မပြက်ပြားစေနဲ့ မပြေပြားစီနေလို့ပေါ့ကြားရတာခင်ဖုံးတက်ဝေးတန်ခါပန်းလေးတစ်ခက်ခိုင်တွေ့ရဲ့ဝေးခွာခြင်းကတို့အတွင်းမှာငှက်ကလေးတွေမမောင်းလိုက်နဲ့တော့လို့ရုပ်ပြခဲ့ဘူးတဲ့မိကောက်ရဲ့တေတန်းစာကပြားတစ်ပိုက်ဘာမှပြန်အမ်းနေရမလို့ပါဘူးလက်ပြရင်တို့လေးတစ်ခုတော့ပြန်မအမ်းပါနဲ့စံညက်လေးတစ်ချောင်းတော့မှပြန်မအမ်းခဲ့ပါနဲ့အနံဆူဆူလက်သေးဖြစ်စေတပလင် လော်ရင်နှကန်းနေအရာထင်ကြံနေတဲ့တက်ခွတစ်စိတ်တရှူလေးရတရွတ်ဘာမှပြန်မအမ်းလိုက်ပါနဲ့ခင်ဖုံးတက်ဝေးတန်ရတန်ကျေးတာပေးချေခဲ့ရပါစကလာလေးဝတ်ချင်ရတော့ခင်ဖုံးတက်ဝေးရေကန်လေးမှာကြာပန်းနှစ်ပွင့်မိမလာလေးရလေးရောက်ဖြစ်နေတဲ့တဲ့ဘလူပန်ကြမှာလေးကွယ်ပန်းပေးပြီလားခင်ဖုံးတက်ဝေးပေးတဲ့ပန်းကိုပေါင်းလိုက်တော့သုံးပွင့်ပြေသွားတာပေါ့နော် ခင်ဖုံးတက်ဝေးကပန်းပန်းစရာမှမလိုတာကွယ်ဖြစ်ပန်းလျှံမျိုးလွမ်းညွန့်ပြူးသည်တိန်ခိုးချွေလွင့်စောတော့ဤလို့နေရှင်အောင်လို့လေဘာဖြစ်တယ်ညာဖြစ်တယ်ပလီစီ၆ချက်နဲ့နေတိုင်းလာတယ်ကျွန်တော်မပြောတော့ဘူးခင်ဖုံးတက်ဝေးကြောခိုင်းလို့မှခြေဆယ်လည်းမပြေခင်အရင်နေရာကနည်းနည်းနာလာတယ်ရော့နှစ်ပတ်ခင်ဖုံးတက်ဝေးတစ်ခွက်ရောပြပါညီလေး မောကစုံကိုခေဖုံးတက်ဝေးစိတ်ကောက်တယ်လို့ဘောက်ဆက်ဘောက်ဆက်လေးကြော်ပေးကွာခယူးစီရှောင်းဟဲ့ခေဖုံးတက်ဝေးကမချွဲတတ်ဘူး
แม่เฮียอะไรกว่าเข้มพงตะวินเมียซ้องลูไม่ชูบ่ล่ะนันนาเมอ้อกว่านี่เลยจะต้องอยู่เลยบ่แท้ตะดันนี้พอดิพุ้ยกันเด้อบ่ซิกเรตตะกั่วฉะเปลี่ยนมาหน่ะสิหน่ายอูเข้มพงตะวินเมียๆปอกไว้บ่กว่าอ๋อไอ้เสียก้องเนี่ยมามูรี่หญุบไปล่ะตะซ้องตึกบ่าร่อมเข้มพงตะวิน แต่จะจ้องนักเรียนเรียนกูจะลองสังคูจารมีอะไรตั้งนักจีนมาจะลองเลี้ยงสัตว์ป่าเรามาหัวละแต่ตอนนั้นเพื่อนสามาปุ่นยังเป็นเชียงเอ็งเนี่ยมันก็ปุ่นยังเก่งลุงเอ็งเนี่ยคงเนี่ยกบยานเนี่ยแต่เดี๋ยวเชื่อตัวมีอะไรได้ต้องการมีหรอไม่มีบารีน้องเข้มพงตัวเว่ยที่มีจวนเราเนี่ยมาแต่งมาเส้นบุอารมณ์บุเปลี่ยวไปกว่า ตั้งแต่เนี่ยเตรียมพิเศษมาเลยจนเราเชื่อใจต่อว่าไหมงั้นก็เลยต้องพิจารณาสิลูกจนเราสุดท้ายเนี่ยเขาอารมณ์เชื่อใจป่าเราไหมยังใส่ยุยยาตัวตั้งแต่เทปจะไปเข้มพงตัวเองนั่นเป็นปัญหาที่มาด้วยจนเราไม่มีใจเลยเนาะฉันก็รู้สึกดีอย่างว่าตีเราอู้เลยดีอย่างว่าแค่ทิ้งงานมามาจีสั่งเลยดีอย่างว่าแต่เราเนี่ยงงงงสักกัน ตีนอีเนี่ยงงงสักกันทวีเรนเนี่ยอยู่กลิบเป็นช่วยมีเดียมาตั้งเลยคนนั้นบอกเข้มพงตัวเองก้าวหน้ามันเนี่ยเข้มมาสุราอุรอมันนั่งเพียงมันนั่งมาเนี่ยนั่งสิงคูยาลีก็ลาบเจ้าบาลีไปตู้มามาทุ่งไรเนี่ยเนาะเข้มพงตัวเองก้าวหน้ามันยังยาวกว่าสิเจ้ามาบาลีเชื่อมีบาลีจันโอการ์โรงเงี้ยมาตั้งแต่ เรื่องราวที่อยู่เยอะเดินเส้นมุดได้ก็ที่ชุดนักเสียงไปจ่ายเดียวเช่นสีได้ก็เจ้าตัวเป็นที่ชิบายเช่นนอกจากสีเส้นติดมาเปลี่ยนแล้วส่งด้วยจ่ายไหมเนาะ